Alomo Minglavalo no consapare. Pianke Chisrogo, she uzwa, Chimambare. Chisroja General Pianetu Soyabare. Novamala and Sanga Unity Yashilabare. That she would be the Pianke Namabochi Mingla Shivazi. Near Sedanji Shudo to Mia. Chedo in Oshemia, online Britannia. A poor PMA do Uli Nikomama Alungu Piakamji Pivazi. Sutam Javazu Pianke. Near Sedanji Shudumia Kamji Pivare, the Guinea in the Panjaya Mediaska, the South Pisiva, Chobiojin Takoro Biojin, the Pisiva, the Sunama Apshi, Sudamia Wingavarepia, Amen. Jalke Jizro Chimamare, Jeruma Somshon Tembe, Somshon Yadi Liwilu. Now that go Jarodi Lanibare. Already Jayan and Patavi Jarodi Lara. General Totoli Kia Wavi, no, Mania, that how they do the Mummy Melu Yonchivare. Alo Piamido di Jaya Mummy Melu Yonchide. The other Jimas are Kani Saku, Jero and Nase, and yet Tigani, those are not the other Jimas are Jala. The other Jimas are Kani Saku, ye, Kani Nase, and Tigani, those are now Paye, the Pia Jerbiama, Chile. Our Jeromania or the Jaya, which are the Romanian Lila Gere. 2 years Alani or Nicho Pio law. Many are not town to Romami May. The Green Cho Aguma Sana town to the Generally January Pijane. They will do the Shire to go a friend down Gabama Nile, Bell and you do net in Yare. Zanimon and Yos Gab Miavi or Bell and you do appreciate to send word. I say, my belly will you are like Kore, Yakamane, Sendire, Yakama, Lia Niving, I allow Nyaganima to Piamare, Yakama, any name of Monloere, Chimpage of Mapianheim. Then to a Zobi Piatolare, Kama Lama Mucho Gore. Any Chemame, you would do the Shia Niama, when Tevu to Neda, Jovi Metua Matevu. Beaming Nuri Shia give a Muma when they made you look. I say, my man, Rolinian and Yedan and Yena Sine. Give a mure when not through Duma, Lamaka. Jojana, a woman of you, Ejiman Lu, Yoga Yolare. I need Luye, Imadru Cortesia. Devi Nache Mahala, Gije, sat out your moon in Chema. Any give a new Arma Ludia Jala Viro. Any Levi Lune too. Unfortunate, so we do to go through a town survey. Ejiman Lu, about your lace rock. Elo Romalobane, so we town and we may. Huluria, Gije, Tauyan Kama, now so. Levi, you are to make mouth, could be there. Actually, my who Arma Luia Daniano, Eri, Lewi, Luia Majane, Pimavi, when I'm more in Kama in the Gashima, la Tara. Actually, my Lewi, you are Bama, Majoro Bay, Eri Muni too. If Frank Town Gabam to Miene, the Nipian Colore, a lay of Balo Lay, Mayma, son of Pine Pine. By me either last son of your dear Windy do, who be like. Who maybe do up your Eddie. Ata Pai Sa Yare do ye. Nashi Lage. Elo Kore Kamavedi, Tapai Sa Yare, Idria Sanua. Mizaba Muma to a suit. Gay editor Yawabi. Ejimadro Bari Salo, they live with you. I either San Nune Bari Luja. Through I give a Muma to Maymao, Arma Bugenere, Bayman Lumurin through Beluri Pija. Dawu Jerusalem, Elila Mapchit. Okay, Ero Germany, I generally my other, the other Jimans are Kani Saku and the Saku of those. Mimi no Yavoka, Dagu, you may young a combo. A union was son of Pine Pine, you either let the shovel or be like the Blocky, where's your gone? To me, out to son of Pine Pine. Namearo, Lumua or Lividu. No, they get all Piano do Varelu. They went to Piana and Mudio Anega, Jupi of one. Piatana to a Bane Fisher, Dora and Fisher. Down to a Balo, a son of Biotimian or to Banuga. Either La Mula Rudi, Egru Bima Totoni Masavi, Janita out. E get do Amugo, a bedu Mabi, that Kama Machisu, Saint Jen Time Ben C and Java of Piosuja. Either Lamuri, the Egru Biani through Moshi, let Tamadu Satwa. It don't be allowed on the chunk wedding. Can't be go Dorman and Lise Pakere. Any near Savi, a good pit de niti, Elo Arma Mumu, the Hamamajo. Either Ilalu Nurima. Agu, Dilo Arma Mumu Chomwabi.
ဒါကြောင့်ねဒီအသားပိုင်းစရတဲ့သူတွေအားလုံးပါပဲလေငါချီလာခဲ့ဆိုသူကမိစပါမြို့မှာအစည်းအဝေးခေါ်လိုက်ဘာဒီအောင်ကြည့်ချင်ရမယ်ဒီလေဝိလူဝါနံပါတ်6ပါတွေ့ရလေဒေါသကိုရှေ့တန်းတင်သူဒေါသကိုရှေ့တန်းတင်သူရဲ့ဒေါသတွေကိုရှေ့တန်းတင်တဲ့အခါမှာဘာဖြစ်လာလဲစစ်ပွဲနဲ့ပြဿနာပဲဖြစ်လာတယ်။နောက်ဂျာမနီကဒီအကြောင်းအရာကျွန်တော်ကလေ့လာတဲ့အခါမှာကျွန်တော်ပေါ်ပြခဲ့အိမ်အောင်မိသားစုလင်မယားနှစ်ယောက်ကနေဘာမှဟုတ်တဲ့ကိစ္စနဲ့ဖြစ်လိုက်တဲ့ပြဿနာတိုင်းပြည်မှာစစ်ကြီးတောင်ဖြစ်သွားတယ်စစ်ပွဲဖြစ်သွားတယ်သူမိမဘာဖြစ်လဲအကြီးပါမျိုးကလူတွေရှုံချမလားဆိုမိမကိုဆက်ပိုင်းပိုင်းပြီးသူကဒီဣသရေလ12မျိုးကခေါင်းဆောင်တွေကိုတိုက်ပြီးဘာဖြစ်လဲအဲ့ဒီဂိဗာမျိုးမှာရှိတဲ့ဗေယမင်လူမျိုးတွေသူတို့စစ်တိုက်တော့ဘာလို့ရှေ့တန်းတယ်လဲဒေါသကိုရှေ့တန်းတယ်တော့ဘာတွေပါလာလဲပျက်စီးဆုံးရှုံးမှုတွေပဲပါတော့ကောင်မှကြီးဆုံးလက်နက်ကဟလာတချို့က Star Wars မှာတက်ထားတဲ့ဟလာဂျက်တာယာလက်နက်တွေလို့ထင်တယ်ဒီကတော့မဟုတ်ပါဘူးနျူကလ িয়ার လည်းမဟုတ်ပါဘူးကောင်မှကြီးဆုံးလက်နက်ပါလေမေတ္တာလက်နက်ပါမေတ္တာအဲ့ဒီမေတ္တာဟလာမေတ္တာဒီစိတ်ရှိတဲ့သီခံတဲ့ယေရှုပြုတဲ့ဂုဏ်ပြိုင်ခြင်းမရှိဝါကြွားခြင်းမရှိအပြစ်ရှိသည်ဟုမထင်တဲ့ဒေါသများမထွက်တဲ့အခုတော့ဒေါသအကြီးကျယ်ထွက်ပြီးတော့သူတို့အကြီးကျယ်စီးဝေးထိုင်တခါတော့ငါတဲ့လင်မယားနှစ်ယောက်ရှိတယ်သူတို့10နှစ်လောက်ပေါင်းပြီးတဲ့အခါမှာသာသမီထွန်းကားတယ်10နှစ်ပေါင်းပြီးမှသာသမီထွန်းကားတယ်ဆိုတော့ဒီလင်မယားနှစ်ယောက်ကဟိုပွင့်နေမျိုးဒီကလေးရဖို့တော်တော်လေးကိုမျှော်လင့်နေရတယ်အတူဆုံးပြောရင်တော့သူတို့10နှစ်ရောက်တဲ့အခါကလေးထွန်းကားတယ်အဲ့ကလေးအချိန်မှာအသက်2နှစ်ပေါ့သူတို့10နှစ်ပြည့်တဲ့နှစ်ကြာမှကလေးရတော့သူတို့မင်္ဂလာတက်တန်း12နှစ်ရှိသွားပြီအိမ်အောင်တက်တန်းအဲ့ဒီကလေးအသက်2နှစ်အိမ်အောင်တက်တန်း12နှစ်ရှိတဲ့အချိန်မှာတတိတော်အခါမှာယောက်ျားကအလုပ်ကိုသွားဖို့သူကရုပ်ရက်သူစိုးတော့သွားတဲ့အခါမှာသူအိမ်ခန်းထဲဝင်ပြီးကြည့်လိုက်တဲ့အချိန်သူအလုပ်ကိုနောက်ကျလို့သူကအိတ်ကိုဆွဲပြီးတော့သူထွက်တဲ့အချိန်မှာကလေးကအဲ့မှာစောင့်နေတဲ့အချိန်မှာစေဘူးတဘူးကအဖုံးပွင့်အဲ့ချိန်မှာပဲယောက်ျားလုပ်တဲ့သူကမိန်းမကိုလှမ်းပြောတယ်မိန်းမကြီးကအလုံးနောက်ကျနေလို့ဟိုမှာကလေးကစေဘူးပွင့်နေတယ်အဲ့စေဘူးလာပေးလိုက်နော်အဲ့စေးကိုကလေးစားမရင်ဒုက္ခရောက်မယ်နော်အဲ့တော့မိန်းမလည်းတော့ဖွင့်မလုပ်တယ်များနေတော့ဟာစိတ်ချကျွန်မလာခဲ့မယ်ဆိုအဲ့လိုပြောပြီးယောက်ျားတော့အဲ့ချိန်မှာမိန်းမလုပ်တဲ့သူကလည်းနောက်ဖွင့်ဒီအလုပ်ကြီးကများပြီးတော့15မိနစ်လောက်ကြာမှသူတတိယအဲ့ချိန်ကလေးကိုတော့ကြည့်တဲ့အခါကလေးကအဲ့ဒီစေးပလင်းတွေကစေးလုံးလေးတွေကအယောင်စုံလေးတွေဆိုတော့ကလေးကသူစားစရာလို့ထင်ပြီးစားလိုက်တာအလုံး50စားမိတာဖြစ်အဲ့ချိန်မှာကလေးကဘိုက်နာပြီးအော်ချက်ချင်းမဲ့ကလေးကိုပွေ့ချပြီးတော့စေးုံခေါ်သွားတယ်ဟိုလေးရောက်တဲ့အခါမှာဒီကလေးစားလိုက်တဲ့စေးကလူကြီးတောင်မှတရက်တစ်လုံးတောင်မှသူတတ်မှတ်ချက်နဲ့ပဲတောက်ရတယ်စေးပြောချင်တာစေးပြင်းတယ်ဆရာဝန်ကပြောတယ်50ပဲအသက်ရှင်လည်းရှင်မဲ့သေလည်းသေမယ်ဆရာဝန်တော့ကြီးကျယ်ဒီကလေးရဲ့ပါဇက်ထဲကနေဆုတ်ထုတ်တယ်သူတို့မျိုးဆုတ်ထုတ်တယ်နောက်ဆုံး3နာရီလောက်ကြိုးစားပြီမဲ့ကလေးကဒီကြိုးစားနေရင်ကလေးသေသွားတယ်မိမလူတွေကစိတ်ပူတယ်ယောက်ျားဆေးုံရောက်လာတဲ့အခါမှာငါဆူတော့မယ်အခါမသိလင်မယားနဲ့တော့ကွဲသွားနိုင်တယ်ဘာကြောင့်ဒီကလေးလေးကလည်း10နှစ်ကြာပြီးမှမွေးတဲ့ကလေးမိမငိုတာငိုကြီးချက်မှာယောက်ျားဒီတရေကိုကြားတော့ဆေးုံရောက်လာကလေးရုပ်လောင်းတွေ့ပြီးသွားပြီဘာလို့များတော့ယောက်ျားဆိုရလမ်းအောင်ပြောသွားတယ်မိမကြီးကလေးရှိရနော်တော့ဒီအသက်6လကျော်ကနေပြီးတော့နော်2နှစ်ခွဲ3နှစ်လောက်ထိတော်တော်သတိထားဘာလို့ဆိုကလေးတွေတွေ့ကြရပစ္စည်းပါဇက်ထဲနေတာတော့မိဘအဲ့ချိန်မှာအရင်သတိထားတော့မိဘကိုဘုရားတရားသားသမီးပေးတယ်ဆိုတော့ယုံလို့ပေးတာပြန်ပြောမယ်ယုံလို့ပေးတာယုံလို့ပေးတဲ့ကလေးကိုဖြစ်စလက်ကမထားအခုက2ယောက်လုံးပို့စားတာပဲယောက်ျားလုပ်တဲ့သူကလည်းအဲ့ချိန်မှာအလုံးနောက်ကြတာဗောကလေးရဲ့စိတ်ဘူးယူပြီးဖုံးပိတ်ပြီးတင်သွားလိုက်10မိနစ်ပဲကြာမယ်ပြီးပြီမိမလုပ်တဲ့သူကလည်းအော်ပြီးပြောတဲ့ချိန်မှာကြာပြီးစိတ်ဘူးကိုတိတ်လိုက်ပြီးပြီ
ဒါပေမဲ့အခုချိန်နှောင်းသွားပြီခလေးသေးသွားပြီအဲ့မှာအမျိုးကြီးကငိုတယ်ယောက်ျားနဲ့အကြီးကျယ်စကားများတော့မယ်ယောက်ျားသူ့သိစိတ်ဆိုးပြီလို့သူကမျောနေတယ်အဲ့ချိန်မှာပဲယောက်ျားသူ့ပခုံးပတ်ပြီးတော့ငါလားလေတယ်မိမလည်းအပြစ်ရှိတယ်ငါမှလည်းအပြစ်ရှိတယ်ငါအခုချိန်မှာမင်းကိုအကြီးကျယ်ဒေါသတွေထွက်ပြီးစူပူတောင်းရရင်မင်းနဲ့ငါနဲ့ကွဲဖို့ပဲရှိတယ်ငါတို့လူများများကွဲလို့ဒီကလေးလေးအသက်ပြန်ရှင်လာတာမဟုတ်ဘူးပြီးတာပြီးသွားပြီငေါင်းညောင်လုံးပို့ဆောင်မှုပဲငါမင်းကိုနောက်အောင်ပြောတဲ့ချိန်မင်းကလည်းစေဘူးလားမသိဘူးငါအခုအလုပ်သွားဖို့နောက်ကြပြီမဲ့လေဒီစေဘူးလေးသိမ်းလိုက်ရင်လည်းပြီးရော10မိနစ်တော့ပဲကြာမှငါလည်းချိန်မပြီးဘူးငါတို့ညောင်လုံးပို့ဆောင်လို့ကလေးတည်သွားတာငါတို့အခုချိန်ရန်ထဖြစ်လို့လေကလေးသမရှင်လာတော့ဒါမိမနောက်ကလေးထက်ရတဲ့အခါကျရင်နောက်ဒါမျိုးငါတို့မဖြစ်မိအောင်တစ်သလုံးသတိထားဟာမိမအရန်ချိန်တတ်ပြီးသူခင်မွန်ရဲ့နားလေပြီးမှုသူအရန်ချိန်တတ်သူမမျော်နေတဲ့စကားကိုကြားလိုက်ရတကယ်ပါပဲသူတို့အိမ်တော်မှာဖေကနောက်ကလေးပြီးတဲ့အခါနောက်ကလေးကတကယ်ကိုကောင်းစွာရှင်သန်ကြည်ထွားသွားတယ်တောက်ကခင်မွန်ပြောသူမင်းငါနဲ့ကွဲလို့လေဒီကလေးသက်မရှင်လာတော့နေအောင်လုံးပို့ဆောင်မှုကြောင့်ကလေးတွေတော့တောင်းဒီဒေါသကိုရှေ့တန်းတင်ပြီးဝုံတိုင်းချဲတော့လေဘာမှမတူတကယ်လေးချိုးအိမ်တော်မှာဟာအဖေအမေရံဖြစ်တာဟာအဖေကတကယ်လေး तू မားမယ် तू ဝမကောင်းမင်းမားတယ်ပဲအမေကိုပြစ်တယ်အမေလုပ်တဲ့သူကလည်းသူကမြန်လည်းပြောအားမရှိတော့ဟာ तू မရှာဖွေနိုင်တော့မပြောနိုင်ချောက်အဲ့ဒါတွေကကြာလာတော့ပါပြီလေအဆိုင်ခဲတွေဖြစ်လာတောင်းတောင်းနားလည်မှုနေအောင်မားတယ်နေအောင်ပြည်လေပြီးနားလေတော့အဆင်ပြေတော့အခုတော့ဒီလိုမဟုတ်ဘူးဒီမှာဒီလူကဟာလားမိမတော့ဟုတ်တယ်သူ့မှာဆုံးရှုံးသွားပြီမဲ့သူကဘာလုပ်လဲပို့ဆုံးရှုံးအောင်ဆက်ပိုင်းပြီးတော့အဲ့ဒီအသားစားတွေပြီးတော့ဒီအသားစားကိုကင်တဲ့သူတွေကဒေါသတွေထွက်ပြီးအဲ့လူတွေအားလုံးကစုပြီးဘယ်မျိုးမှလာစုတယ်မိစပါမျိုးမှစုတယ်ကဲဟုတ်ပြီကဲဖတ်ကြည့်တရားသူကြီးမဆာခန်းကြီး17ခန်းကြီး20ငယ်18ကနေ21 23ကနေ25ဒီဖိုင်အဲ့မှာတွေ့ရအဲ့ချိန်မှာပဲမိစပါမျိုးမှတို့ကြည့်တယ်စုကြစုတဲ့ချိန်မှာပဲအဲ့ဒီလူကိုပြောတယ်ကဲလီဝီလူအိုင်းမှာစပြောတယ်ကျွန်တော်မိမကိုဟာလားသွားခေါ်တယ်သူဇလန်းကိုပြောပြကျွန်တော်ဒီပါမျိုးမှာဝင်တဲတော့ဟာလားကျွန်တော်ရဲ့ညီငယ်ဆုံးဘီယမင်လူမျိုးတွေရှိပါတယ်လို့ဝင်တဲကမှအဲ့ဒီကအာရမလူတွေကကျွန်တော်မိမကိုဖျက်ဆီးလိုက်တယ်ကျွန်တော်ဒေါသထွက်လုံးလို့အခုအဲ့ဒါဆက်ပိုင်းပြီးကျွန်တော်တို့ပေးလိုက်တာအဲ့တော့ကျွန်တော်အခုဒီဘီယမင်လူမျိုးတွေကိုကျွန်တော်မကြည့်တော့ဘူးကျွန်တော်မိမကိုဒီလိုအာရမလုပ်တဲ့သူတွေကိုကျွန်တော်တို့ဘာဖြစ်လဲရှင်းပြချင်တယ်အဲ့ချိန်မှာပဲဣသရေလ12မျိုးအကြီးကျယ်စီဝေးထိုင်တယ်12မျိုးဆိုတော့ရူဘင်ရှိမောင်လေဝိယူဒာဣသကာဇာဘလုဂနသလိကအာရှာယောသ17မျိုးဘီယမင်ကိုစစ်တိုက်ဖို့စီဝေးထိုင်တယ်ဘာကြောင့်လဲဆိုတော့အငယ်ဆုံး12ယောက်မြောက်ဘီယမင်ကကျူးလွန်ထားတယ်ဘီယမင်လူမျိုးတွေကျူးလွန်ထားတာဒီကိစ္စတောင်ကျမ်းစာမှာဘီယမင်လူမျိုးဘီယမင်ဘင်ဂျမင်ဆိုတာကငါးဆကောင်းကြီးလို့ပြောပြတာဒါပေမဲ့ဘီယမင်ကဒီကိစ္စနဲ့နာမည်ကြီးကျယ်ပြတ်ဖူးတယ်ဒါပေမဲ့ဘီယမင်လူမျိုးတစ်မျိုးလုံးမဟုတ်ဘီယမင်လူမျိုးထဲမှာရှိတဲ့အာတမလူတချို့ကြောင့်နာမည်ပြတ်ဖူးတယ်တောင်ကျမ်းစာမှာဘီယမင်လူမျိုးတွေနာမည်ပြတ်တာအဲ့ကိစ္စတရားသူကြီးမဆာခန်းကြီး19-20မှာသူတို့နာမည်ပြတ်ထားတယ်အဲ့ချိန်မှာပဲဣသရေလ17မျိုးကအကြီးကျယ်စီးဝေးထိုင်ပြီးတော့ဒါကိုအခုကျွန်တော်ပြောတာကိုသင်ဖတ်ခြင်းတရားသူကြီးမဆာခန်းကြီး20ငယ်1ကနေ18ဒီပတ်ကြည့်တို့ကဘာလုပ်လဲဆိုတော့အဲ့လီဝီကိုမင်းမပူနဲ့ငါတို့ဒီကိစ္စကိုဖြေရှင်းပေးမယ်ချက်ချင်းပဲတို့ဘာလုပ်လဲအတူတကွတို့စီးဝေးထိုင်လိုက်တဲ့အခါမှာအားလုံးဓာတ်ဆွဲပြီးထွက်လာတာဣသရေလ17မျိုးမှာဓာတ်ဆွဲပြီးထွက်လာတာယောက်ျား4သိန်းနောက်ပြီးရင်ဘာတွေထပ်ထွက်လာသေးလဲဆိုတော့အဲ့ဒီဓာတ်ဆွဲထွက်လာတဲ့ယောက်ျား4သိန်းပြည့်နောက်ထပ်တိုက်နိုင်ခိုင်နိုင်တဲ့သူတွေစုစည်းထားတဲ့ဣသရေလ17မျိုးမှာတိုက်ရခိုက်ရရှိတဲ့သူတွေပါထွက်လာပြီးတော့ဒီလေဝိလူကိုပြောတယ်မင်းမပူနဲ့ငါတို့ဖြေရှင်းပေးမယ်ချက်ချင်းပဲအဲ့ဒီဣသရေလမျိုးတွေကစီဝေးထိုင်ပြီးအဲ့ဒီဒီပေါင်းမျိုးကိုတို့ကြောင်းချတယ်ကဲအခုလေဝိလူတယောက်ငါတို့လာတိုင်တယ်သူမိမအဲ့လိုအာရမပြုခြင်းခံရတယ်အဲ့ဒီလိုမင်းတို့လည်းငါတို့စိတ်မဖြစ်ချင်ဘူး
အကောင်းဆုံးကမင်းတို့အဲ့အာရမလူတွေကိုဘာဖြစ်လဲထုတ်ပေးလိုက်သူမိမကိုဒီလိုမျိုးဒုက္ခပေးတဲ့သူတွေထုတ်ပေးလိုက်အဲ့ဒါဆိုရင်ဘာဖြစ်လဲပြီးသွားပြီအဲ့ဒီအကြောင်းကြားပေးမယ်အဲ့ဒီဂိဘာမျိုးကရှိတယ်ဗေယမင်လူမျိုးတွေကလည်းခက်တီလေးပဲမထုတ်ပေးဘူးကွာမထုတ်ပေးဘူးဆိုရင်တော့မင်းတို့ငါတို့ဆက်လာတိုက်တော့မယ်ဟာသူတို့ဒေါသထွက်ရင်ထွက်လာအဲ့ဒီမှာပဲဣသရေလစက်မျိုးကစုဝေးပြီးဘာလို့လဲကဲဖတ်မယ်တရားသူကြီးမှာဇာခန်းကြီး20 18က27မှာဣသရေလမျိုးသားတို့ဒီဘုရားကြီးအိမ်တော်သို့ထားပါပြီလေအကျွန်ုပ်တို့လည်းဘယ်သူသည်ဗေယမင်မျိုးကိုအဦးချီသွားရပါမည်နည်းဟုဘုရားခင်ထံမေးလျှောက်ကြတော့ဒါတော့ဘုရားကယူဒသည်ဦးချီသွားရမည်ဟုမိန့်တော်မူအဲ့ဒီမှာသူတို့ကဘုရားရဲ့အိမ်တော်ကိုလာပြီးတော့ဟာဒေါနဲ့မောနဲ့ကျွန်တော်ဘသူတွေကအရင်စစ်သွားတိုက်ရမှာပေါ့17မျိုးတွေ17မျိုးကတစ်မျိုးတည်းကိုသွားချတော့17မျိုးလုံးသွားရင်မတရားလို့ဖြစ်မယ်ဒါမှဒီ17မျိုးထဲမှာဘယ်မျိုးကသွားဒီကနေ့ချိန်မှာသူတို့ကကိုရောကျွန်တော်ဒီကိစ္စလုပ်တင်လားတိုက်တင်လားမတိုက်တင်လားတို့မေးရမှာသူတို့ကမေးတာဟာဘယ်မျိုးစချီရမလဲဘုရားကိုသူတို့ကတိုင်မြင်တာမဟုတ်ဘုရားကအသိပေးတာဖြစ်သွားတယ်သွားဖို့သွားမှာကိုရောတားလဲကျွန်တော်သွားချမှာအဲ့ပုံစံဖြစ်အဲ့ဒါသတိထားဟိုမှာလည်းဗီယမင်လူမျိုးတွေကဘာလုပ်ထားလဲဒါဆွဲပြီးထွက်ယောက်ျား2600ပြီးဘဲသားလောက်လွဲပြစ်တတ်တယ်ဘဲသားဇပင်ဦးတော်ထိအောင်ပြစ်တတ်တဲ့ဘဲသားရောက်900ဒီမှာ17မျိုးလုံးပေါင်းရင်ရောက်4သိန်းတရား4သိန်းဟိုက2000ကျော်နဲ့ချတော့ဘယ်ကနေစဒီဇလားလင်မယားနဲ့ရံဖြစ်ပြီးတော့မိမအိမ်ဘောကဆင်းသွားတာနေစတိုင်းပြည်မှာဘာတော်ဖြစ်လာဣသရေလတိုင်းမှာစစ်ပွဲကြီးဖြစ်သွားစလဲစအိမ်တော်ဆောတကယ်ရင်မိမသာလင်နဲ့ဟလာယောက်ျားနဲ့ရံမဖြစ်ဘူးမဆင်းသွားမိယောက်ျားလည်းသွားခေါ်တဲ့အချိန်မှာဟလာယောက်ကမ9ရက်ပြည့်တဲ့နေ့မှာမွန်းလွဲတဲ့ကြောင်မပြန်ပါနဲ့ဆက်နေပါဆိုတဲ့စကားကိုနားထောင်ပြီးခဲ့ရင်ဒါလည်းဖြစ်မှာမဟုတ်မိုးချုပ်သွားလို့အမှဖြစ်တာအဓိကပြဿနာပါလေအဲ့ဒီလိုအရေးကြီးဆုံး point ကသူတို့စုမတောင်းလို့ဖြစ်တယ်သူတို့ဒီဇလန်တစ်ခုလုံးမှာဟလာဘယ်နေရာရောက်အဲ့ဒီဝီလူစုမတောင်းဖျားနဲ့ဆက်တော့မရှိဘူးဒါဒီကြောင့်ဒီဇလန်ဖြစ်တာအဲ့ချိန်မှာပဲသူတို့ကအကြီးကျယ်ဟာလားကျွန်တော်တော့ချမယ်ကျွန်တော်ဘယ်သူလွတ်မယ်အဲ့ချိန်မှာပဲဖျားပြောတယ်ယူဒလူသွားတယ်ယူဒလူမျိုးတော့ချအဲ့ချိန်မှာပဲနည်းစောစောဣသရေလမျိုးသားတို့ထားပြီးဂိဗာမျိုးနားမှာတက်ချပြီးမှဗေယမင်မျိုးတို့ကိုတိုက်ချင်းကခြိသွား၍ဂိဗာမျိုးရှိမှစစ်ခင်းလျက်နေကြ၏ဗေယမင်မျိုးသားတို့ဒီဂိဗာမျိုးတွေကထွက်လင်ထိုနေ့တွင်ဣသရေလလူ12000ကိုမြေပေါ်မှာလှဲ၍တတ်ကြ၏နောက်နေ့မနေ့အကြီးကျယ်ယူဒလူမျိုးတွေသွားတိုက်ဟိုဗေယမင်မျိုးသားတွေကလည်းစောင့်နေတာဒါဆိုပြီးလူ2600လဝဲလက်ကိုသုံးပြီးစပင်အောင်မလွဲပဲပြစ်နိုင်တဲ့လောက်လွဲသမား900နဲ့စောင့်နေတာအကြီးကျယ်စောင့်ဒီအောင်အုပ်စုလိုက်ကြီးဒေါနဲ့မောနဲ့တက်သွားတာအဲ့ဣသရေလ17မျိုးတွေကယူဒမျိုးကစတက်ပြီးတော့ချဟိုလေးရောက်ဗီယမင်လူမျိုးသူတို့ပြန်တိုက်လိုက်တာဒီယူဒလူမျိုး12000စသေးတယ်ဟာအချိန်မှာပဲသူတို့မျက်နှာတွေပြက်စိတ်ဓာတ်တွေကြသူတို့က17မျိုးနဲ့ဟာငါတို့နိုင်နေဆိုပြီးဖះပြောလဲသူတို့ကဘယ်သူသွားအောင်လဲဟာအရင်မေးပြီးအဲ့လိုတွေသွားတာဒီကတော့ဖះကိုသူတို့ကကိုရောကျွန်တော်သွားတဲ့လားမသွားတဲ့ဘူးလားကိုရောဆုံးဖြတ်ပြီးပါဒီလိုမျိုးသွားတာဟာသူတို့ဟာသွားချင်တာပဲသိတယ်တိုက်ချင်တာပဲသိတယ်လှုပ်ချင်တာပဲသိတယ်သွားလှုပ်တော့လဲနိုင်လားဆိုလည်းမနိုင်ရှုံးပြီးပြန်မှာဟာပြန်လာတဲ့အခါမှာပဲငယ်73မှာတော့ပြထန်တော်သို့သွားပြီးညောင်ရတိုင်အောင်ကိုကျွေးလဲကျွန်တော်တို့ဒီနီးဗီယမင်မျိုးသားတို့ကိုတဖန်စစ်တိုက်ရပါမည်လို့ခုတော့ပြမေးလျှော့တော့တော့ပြကချီသွားလို့ခုမိန်တော်ဘူးဘရမနီမှာလူလောင်း2000သေးသွားပြီအဲ့ဒီမှာညောင်ရမှာကြီးကျယ်ငိုပြီးပြဿနာမေးတာကျွန်တော်သွားမှာလားရှားရသူတို့ရမ်းသွားချင်နေတော့ကဲသွားကွာလေထပ်သွားတယ်အဲ့ဒီမှာဒုတိယနေ့တွင်ဣသရေလမျိုးသားတို့ဒီဗေယမင်မျိုးသားနီးတို့ချင်းခတ်ကြတော့ခါဗေယမင်မျိုးသားတို့ဒီဂိဗာမျိုးတွေကထွက်ပြီးရင်ဒါလနဲ့ကင်ဆွဲတော့ဣသရေလလူ18000ကိုမြေပေါ်မှာလှဲတက်ကြတယ်ဒုတိယနေ့မှာလည်းသွားတိုက်တာတဲ့ပထမနေ့မှာမနေ့တော့12000ရှုံးတယ်ဒုတိယနေ့သွားတာ18000ထက်ရှုံးတယ်ကဲအခုကပို့ပြီးနာလာဒီဘက်ကပဲနာပြီးနာရင်ဖြစ်တယ်ဘာကြောင့်လဲဒေါသတွေဥဒိတ်ထားမြစ်တာတရားနဲ့မဖြေရှင်းမဲနဲ့ဟာဒေါသတွေနဲ့ဖြေရှင်းတဲ့ကားလားဟိုမျိုးမီလည်းသေးယောက်ျားလည်း12ပိုင်း
အခုသူလာတိုင်တော့ဣသရေလလူမျိုးတွေသွားတိုက်တာလေနှစ်ရက်တိုက်တာနှစ်ရက်လုံးအဲ့ BMA လူမျိုးတွေရှိမှထပ်ရှုံးတယ်ပထမနေ့မှာ1000ရှုံးဒုတိယနေ့မှာ1800တက်ရှုံးတောင်းနမခုနဲ့ပါတွေ့ရလေဆိုဖယားသဘောမခံယူပဲလှုပ်ဆောင်သူများဒီနေ့ဘောမှာဖယားသဘောမခံရင်လေမိမိစိတ်ကြိုက်သက်ရှင်ပြီးဟာဒေါသတွေနဲ့လှုပ်ချင်တာအိမ်တော်မှာလှုပ်ချင်တာစွတ်လုံးရင်မဖြစ်တဲ့နာတွေဖြစ်လာတယ်ဒါသတိထားစွတ်ဆက်လှုပ်လိုက်စွတ်ဆက်လှုပ်တော့ပူဆုံးရှုံးရင်ဆုံးရှုံးအောင်တောင်းနမခုနဲ့ပါတွေ့ရလေဖယားသဘောမခံယူပဲလှုပ်ဆောင်တောင်းဒီနေ့ဒီသင်္ကန်းစာမှာဟာလားကျွန်တော်လေ့လာမှာ9ချက်လို့ပြောတာအဓိကအရေးကြီးတဲ့ point ဘယ်နှချက်လဲအခု9ချက်မြောက်ရောက်ဘောမှာဖယားသဘောမခံယူပဲလှုပ်ဆောင်ဘာဖြစ်လဲဆုံးရှုံးတယ်အဲ့ဒီမှာပဲဣသရေလလူမျိုးတွေကဒုတိယနေ့ဆုံးရှုံးတော့ပြန်လာပြီးတဲ့အခါသူတို့ဘာဆက်လုပ်လဲကဲဖတ်မယ်တရားသူကြီးမှစာခန်းကြီး20ငယ်16က28ငယ်35မှာထိုကဣသရေလမျိုးသားပေါင်းတို့သည်ဖျက်ကြီးအိမ်တော်သို့သွား၍ငိုကြွေးလျက်ဖျက်ထန်တော်နာပြက်ဝေး၍ညံလုံးညဝိယံတိုင်အောင်အစာကိုရှောင်၍ဒါတော့ဘုရားအားမိရှုရာရစ်ကိုပူဇော်ကြ၏အဲ့ချိန်မှာပဲသူတို့ဘာလုပ်လဲဆိုတော့မိရှုရာရစ်ကိုပူဇော်တယ်သူပြန်လာပြီးကြီးကျယ်ငိုကြွေးတယ်ဘုရားကြီးရှေ့မှာတညလုံးပါပဲလေအစာရှောင်ညဝိယံနေညဝိယံတိုင်အောင်မှာဘာပဲတနေ့လုံးအစာရှောင်ပြီးတော့ပြောမိရှုရာရစ်ဆိုအဲ့ဒီမှာမိဂ္ဂာရရစ်တွေပါလို့အဲ့ချိန်မှာထိုကာလအခါ၌ဘုရားကြီးဗြိဉ္ဉ်တစ်တာတော်ပါဠိအာယုဤသားဖြစ်သောအေလျာဇာဤသားဖိနဟက်သည်တစ်တာတော်ရှေ့မှာမှုဆောင်ပြီးဖြစ်ပြီးဣသရေလမျိုးသားတို့ကကျွန်ုပ်တို့၏ညီဗိယမိန်မျိုးသားတို့ကိုတဖန်သွား၍တိုက်ရပါမည်လောမသွားပဲနေရပါမည်လောဘုရားဗျာအာမီလျှောက်တော်ဘုရားကြီးတို့ကြည့်ချင်မေးဒီကမှာတို့ကနှစ်ခုမေးတာကျွန်တော်သွားရမလားမသွားရဘူးလားပထမတော့တို့နှစ်ရက်လုံးကဘယ်လိုသွားတာကျွန်တော်တို့သွားမယ်ဘယ်သူသွားရမလဲဒါပဲပြောနေတာဒါဒီနေ့ကျွန်တော်တို့ကကိုဖြစ်ချင်တဲ့အရာကိုဘုရားကိုပြောတာထက်ဘုရားကကျွန်တော်တို့ဘာဖြစ်စေခြင်းလဲဆိုတာကိုနားထောင်တတ်ဖို့လိုတယ်အဲ့ဒီပေါ်မှာဘုရားအောင်မြင်ခြင်းပေးတာဖြစ်တယ်ဒါကြိအိမ်တော်မှာကိုဖြစ်ချင်တာလေးကြီးပဲတင်ပြတာထက်ဘုရားကတို့အိမ်တော်ကိုဘာဖြစ်စေခြင်းတာလဲနှုတ်ကတရားစကားနားထောင်ရတယ်အခုကျမှသူတို့သဘောပေါက်ပြီနှစ်ရက်လုံးရှုံးတော့သူတို့ဘာပြောလဲဟာကျွန်တော်တို့တိုက်ရမှာလို့မတိုက်ရဘူးလားကိုတော့ဖြေပေးပါအဲ့ချိန်မှာပဲဘုရားကပြောလေနတ်ဖန်နေ့တွင်သင်တို့လက်၌ဒါတော့ဘုရားကသွားကြတော့နတ်ဖန်နေ့တွင်သူတို့ကိုသင်တို့လိုက်၌ငါအပ်မိဟုမိန့်တော်မူအဲ့ကြတော့ဘုရားပြောပြီသွားတဲ့နတ်ဖန်နေ့ကျရင်တို့ကအပ်တော်မယ်အဲ့ဒါဘုရားစီရင်တော့ဘာကြောင့်သူတို့ဘုရားကိုတင်ပြပြီးဘုရားရဲ့သဘောကိုခံယူလိုက်လို့ဘာမှနေရတော့သူတို့သွားတိုက်တာသူတို့သဘောနဲ့ပဲသွားတာတောင်းအိမ်တော်မှာမှတ်တာကိုယ်သဘောနဲ့သွားရင်သင်္ကန်းစာပဲရတယ်ဆုံးရှုံးမှုပဲရတယ်ဘုရားသဘောနဲ့သွားရင်ဘာဖြစ်လဲတက်လာမှုရတယ်အောင်မြင်ခြင်းရတယ်ဘုရားနာမဘုန်းကြီးပါစေအခုလည်းသူတို့ကဘာဖြစ်လဲပြောလိုက်ပြီကျွန်တော်သွားမှာတော့မသွားဘူးလားရတယ်မသွားနဲ့ဆိုလို့ကျွန်တော်မသွားတော့ရတယ်ရှုံးလဲရှုံးပါစေတော့ကျွန်တော်နေလိုက်တော့အဲ့ကြမှာဘုရားဘာပြောလဲမဟုတ်သွားတယ်မင်းတို့နဲ့တူကရှိတယ်ဒါအာရမမှုကသိတာပေါ့မားတာမင်းတို့မားတာမဟုတ်ဘီယမင်လူမျိုးတွေမားတာဒါပေမဲ့မင်းတို့ကဒေါသတွေနဲ့စွတ်သွားတော့မင်းတို့နဲ့ထူနာမပါတော့ပြောကြတဲ့ကြောင့်ဖယားရဲ့သဘောနဲ့သွားတော့လောကမှာသက်ရှင်တာဒေါသတွေနဲ့သက်ရှင်တာတဲ့ဖယားသဘောနဲ့သက်ရှင်မိမိအလိုနဲ့သက်မရှိအောင်ဖယားအလိုတော်နဲ့သက်ရှင်အဲ့ချိန်မှာဘုရားပြောတယ်သွားမင်းတို့လက်မှာငါအပ်မယ်ကွာအဲ့ဒီခါကျတော့ထိုကတော်ဘုရားဒီဗေမင်ယူတို့ကိုဣသရေလတို့ရှိမှရှုံးစေတော်မူဖြစ်ဗေမင်လူမျိုးတွေကိုဣသရေလလူမျိုးတွေရှိမှရှုံးစေတယ်ဘုရားနောက်နေတို့တော့တိုက်ထိုနေ့တွင်ဣသရေလလူတို့သည်ဓာဆွဲလက်နက်ကင်သောဗေမင်လူ2500ကိုပယ်ရှင်းကြ၏အဲ့ကြမှာဣသရေလလူမျိုးတွေကဘုရားကိုယ်တိုင်ဟာမင်းတို့သွားမင်းတို့နဲ့တူကရှိမယ်နိုင်စီမယ်ဆိုအဲ့ဒီဘုရားရဲ့သဘောခံယူပြီးသွားမှသူတို့နိုင်သွားတာဗေမင်လူမျိုး2500တို့နိုင်သွားတယ်အော်ဒီအောင်ကြည့်ကြမယ်နံပါတ်8ပါတွေ့ရလေဖယားသဘောခံယူမှရရှိသောအောင်မြင်ခြင်းဒီနေ့ကျွန်တော်တို့ပထမလေ့လာတာ9ချက်ဆိုတာကဒီလေဝိလူဘာလို့ဆုံးရှုံးတာလဲဖယားသဘောမခံယူလို့သူတို့ဆုံးရှုံးတာဖယားနဲ့မိတ်အရာမရှိလို့ဆုံးရှုံးတာအခုနံပါတ်8ကပါလဲဖယားသဘောခံယူမှသူတို့စအောင်မြင်တာဟောဒီနေ့ဘဝမှာအားပေးခြင်းကျွန်တော်ဖယားသဘောခံယူမှဘာဖြစ်လာတာလဲအောင်မြင်ခြင်းရဒေါသနဲ့ကိုယ့်အကိုဖြည့်ရှင်းတော့ဘာပဲရတယ်သင်္ကန်းစာတွေပဲရ
anh cho mà tôi này hóa ra ha này hóa vì tôi theo chỉ để chỉ số tiền ha cô rồi cho nó này hóa vì anh cho mà lý vui lúa lên trên nó hóa rồi bao nhiêu này tôi mấy màu mà cái gì phía sau đấy ấy bây giờ mình dùng nhiều đi hả khi vào nhiều quá ăn mà đủ đi ăn vào bây giờ phía trên này phía sau này cái chỗ trên là trên này mà đi ăn rồi đấy chồng mà đi ăn rồi ấy bây giờ mình dùng nhiều thì gì rồi thì gì đồng bây giờ vô khánh mà rồi không đồng này áp ý chừng mà lúc ấy mà bây giờ cái đấy bắt cái gì đấy bây giờ lúc ấy mà bây giờ mua đi bắt đầu về năng thật xin em mua ship asi mấy số tên cái bây giờ một số đồ đạc này sẽ số chế màu này phía trên là thật bây giờ cái nông dân tây mua chế này bây giờ cái mít trà này bây giờ cái đồ của nó thằng bị bây giờ cái alu đồ vàng khang bị phía trên là cái bây giờ cái tên này đủ rất tivi ông mình bị mà chết thế nên ý là người aku mà rồi bây giờ đồ khai mà chỉ để ông mình rồi anh nhau xóa về anh bây giờ mình đi vào nhiều mà xí để được à cô nó rồi xem này đi về anh nhiều đi vào mỹ số cho xí này thôi thì ông chỉ cho mình bây giờ mình nhiều đi cái bao lâu sống trong đó bà nói để đi nhiều đi đi của tên nhà sống cha lại tôi lưu tao này chỉ thấy đó bà nói tôi soi cái đi anh này làm cho đấy ấy arma lưu ngắn là thế ai bị vì nó để bây giờ mình nhiều tầm nhiều luôn gạo mà abu qua nó cũng sai ra đây mình lage ngắn cha mình bà biết đấy, soi cái arma lưu đi hả? Thì lưu lưu cái mấy màu cái má này arma lưu đi, khó bị alai bị, thằng bia mình nhiều đi hả? Gạo mà này cả rồi sống này đi, ông tôi nhiều rồi đi số phía sau khai ra đấy, bia mình nhiều đi, nó tao cho nó tôi bà biết đấy, sẽ sống mi tì, đi biển ba sắp chết rồi, cái, giờ tôi chỉ mà sao cái này nó sẽ để cái này tao mà. Ý là nhiều đó rồi thì áp bê tụi mình bị tâm ý của bây giờ mình nhiều đó này mà bây giờ ya mình ở trong mình dập ba nhiều mà trên số tiền của tiêu gia mình ha đi chắc cái gì đó ý là nhiều rồi cả thì tôi cũng là mình dập ba nhiều mà chỉ để tôi suy nghĩ thay cái này tôi bảo sống cho lại cái rồi đi lấy với lưu ye mình mà bé lấy nhiều rồi khi ba nhiều mà chỉ để bây giờ mình lưu nhiều arma lưu ye phía sau lại cái gì đi dân là đi cái này trả đi thế ông tôi sống cho lại đấy ít là sắc tầm nhiều nó rút bên ship ông lưu ý chúng ta ít cả zabu lâu dan Natalie ga Asha Yota ấy sắc tầm nhiều lâu mà chỉ để mấy mà đi cô áp dụng cái nhà đi cô sau này ông nhau bây giờ mình lưu nhiều đi dọc trái để mà bây giờ rồi lâu mà tôi ta lấy đàn cha lại cô số nào tôi ghi lại hay sao ghi lại cái cho tiền pháp vậy ít là nhiều đó rồi thì bây giờ tụi mình mình tầm ý của bây giờ mình nhiều đó này mà bây giờ ya mình chào mình sẽ bảo nhiều mà trên số tiền của bây giờ tôi ta mình này mà tôi áp dụng cái nhà đi cô lâu mà bây giờ mình nhiều này mà bây giờ này tôi trên những cái mình trên này cái đó sinh ra gì à bây giờ mình lưu nhiều này tôi thì ít là sắp tầm nhiều này dù lúc mình nhà rồi bà biết lấy thì mà trên này rồi thì bây giờ mình chán ấy sắp quay mà bắt tay đó này giao giá đi giao cháu nhà cho làm chán đi ấy cháu nhà cho đi cô thì ít là sắp tầm nhiều rồi này mà bây giờ bà cháu này thì lúc giống như này đuôi có xí đồ rồi mà bây giờ rồi thì giao giá đi cả về mấy mà đi này biển ya bị bây giờ mình lưu nhiều đi biển bỏ là lệ thì bây giờ mình nhiều đó đi à về nhiều mi đi này biển ya là lệ nắp hạt nhà này nhưng mà sao nó gì lý này khỏe mà cho bây giờ đi tuyệt sống mà chứ thì chắc là gì chứ chắc là bây giờ mình nhiều ít là sắc là nhiều tôi tâm ý đi nó bây giờ rồi bạn nào này đi rất là cho rồi thì bây giờ mình trong chơi à về nhiều mi đi này ya bị nhiều bỏ là lệ anh nào đi ít là sắc là nhiều à về lúc nhiều account thì biển phổ biến lệ tôi nói mi này mà bây giờ về mẹ về lúc nhiều account thì biển phổ ra nắp hạt nhà này nhưng mà sao nó gì lý này của mà cho nên tôi sống ra vào giúp cha nào thì ông trên này khác thì tại vì cảm chỉ bị mà gì God bless you all sit down ra vào giúp khác thì cái gì này chỉ số khoan gì đó tôi alo của cảm chỉ bị mà đấy hello là mà nó có đồng như suy vào gì đó là niềm chỉ sinh nào thật nhất là niềm chỉ sinh này cũng
မိမိသဘောနဲ့သွားတာထက်ကိုတော့သဘောနဲ့သွားတတ်ဖို့မိမိအလိုတိုင်းဆုံးဖြတ်တာထက်ဘုရားရဲ့အလိုတော်နဲ့ညီဆုံးဖြတ်တတ်ဖို့ဘဝရဲ့နေ့ရက်ကာလဒီမှာအိမ်တော်မှာသူမှန်တယ်ငါမှန်တယ်သူမှားတယ်ငါမှားတယ်လို့ပြောတာထက်နှုတ်ကတရားတော်ကတမန်တရားထဲမှာဒုအိမ်တော်နဲ့တမန်တရားနဲ့ကိုက်ညီမှုရှိမရှိဆိုတာပိုင်းခြားပြီးတော့စင်ကြယ်လှုပ်ဆောင်တတ်သောသူများဖြစ်စီပါဒီနေ့ကြည့်ရှုနေတဲ့အဖိုးဖွားအဖေမေတော်ဦးလေးတာသမီများညီကိုမောင်မများဆက်ဆံမများအားလုံးကိုကောင်းချီးပေးတယ်ကြည့်ရှုသောမြန်မာပြည်လုံးနဲ့တကွာလုံး online ပရိသတ်အားလုံးမှာသူတို့ရဲ့မိသားစုတည်တည်မှာကောင်းစားခြင်းကြွယ်ဝခြင်းခံစားရပါစေမကြမ်းမာရင်လွတ်မြောက်ခြင်းကြမ်းမာခြင်းခံစားရပါစေဘုန်းတော်ဝင်စားသောသူတွေရဲ့ကြက်ရှိတဲ့မိသားစုတွေနဲ့သိမှုရပါစေမြန်မာပြည်မှာရှိနေကြတဲ့သူအားလုံးနဲ့တကွာခက်ခဲနေသောသူများပြည်လည်ပါစေဒုက္ခရောက်နေတဲ့သူတွေလွတ်မြောက်ပါစေချီနှောင်ခြင်းခံရတဲ့သူတွေလွတ်မြောက်ပါစေသူတွေဒီနေ့မွေးနေ့ရှင်အားလုံးကိုကောင်းချီးပေးပါတယ်မင်္ဂလာနဲ့ပါလေကြောက်သောသူများကောင်းချီးပေးပါတယ်ဒီကနေ့မွေးနေ့ကြောက်တဲ့ဆမနီတာကောင်းချီးပေးပါတားနှစ်ယောက်ရဲ့သက်တာမိသားစုပေါ်မှာတာ၍တိတ်လျက်ရှံရဲ့ကောင်းချီးခံစားရစေပါဘုရားရဲ့လက်တော်ဒီကြည့်ရှုသူများနဲ့တကွာ online break အားလုံးကိုတာ၍စတဲ့ဘုံကောင်းချီးတွေနဲ့ပတ်ရပါမိကြောင်းခမည်းတော်ဘုရားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဘုရားရဲ့ကျေးဇူးတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြဖို့ဆောင်သောသရှင်တော်မြတ်တော်ဘုရားရဲ့ကွယ်ကာခြင်းဆောက်မှခြင်းတို့သည်ကျေးဇူးခွန်အားယူနေတဲ့ဓမ္မပရိသတ်များနဲ့သက်ဆိုင်သူအိမ်တွေသားများအားလုံးပေါ်သူကာလဆင်မြဲကောင်းကြီးဖြောပြသက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကျေးဇူးခွန်အားယူသောသူအားလုံးကိုဘုရားခင်ကောင်းချီးပေးပါစေညင်သက်ခြင်းရှိပါစေDon't cry out, say, Lord,